တရင်သားနာတယ်ဆိုလို့ရှိရင်တချို့ရာတိမလာခင်လေးမှာဒီတပတ်လောက်အတွင်းမှာပေါ့နော်ရင်သားတွေနာလာတယ်ရင်သားတွေတင်းတယ်အဲ့ဒါကြဘာကြောင့်ဖြစ်တာလဲဆိုပါကြတော့ဘယ်အချိန်မှနာလဲဘလို့အချိန်နေနဲ့ရှင်တွေ့ပြီးနာလဲအဲ့ဒါရှိရဲ့ဒါရင်သားနာတယ်ဆိုလို့ရှိရင်တချို့ရာတိမလာခင်လေးမှာဒီတပတ်လောက်အတွင်းမှာပေါ့နော်ရင်သားတွေနာလာတယ်ရင်သားတွေတင်းတယ်အဲ့ဒါကြဘာကြောင့်ဖြစ်တာလဲဆိုတော့အမတို့ရဲ့ဟော်မုန်း changes တွေထဲမှာ progesterone ဆိုတာပါတယ်ဟုတ်ကဲ့အဲ့ဒီ progesterone level ပေါ့ progesterone level များလာတယ်ဆိုလို့ရှိရင် तू ကရင်သားတွေတင်းတယ်နာတယ်နောက် bloody effect ဆိုတာခန္ဓာကိုယ်မှာတင်းကျပ်တဲ့ခံစားမှုတွေခံစားရတယ်။အဲ့ဒါတွေကြောင့်ဒီ hormone changes တွေကြောင့်ပေါ့ရာသီကြောင့်ရာသီသွေးလာခံပြီးမှရင်သားနာတတ်တယ်။ဒါပေမဲ့အဲ့ဒါဆိုလို့ရှိရင်အများအားရင်သားနာရင်ဒီ hormone changes ကြောင့်ပဲလားအဲ့လိုတော့တွက်လို့မရအောင်။ဒီရင်သားနာတာကဥပမာအလုံးချင်းနဲ့တွဲနေတာသို့မဟုတ် discharge တွေရှိတာ discharge ဆိုတဲ့နေရာမှာတချို့မှာရှိတယ်အဖြူရောင်ရည်ကြည်လေးတွေဆင်းနေကြမှာနိုးထွက်တာလားမသိဘူးတချို့ကအမားအပြီအမျိုးတွေထွက်လာတယ်တချို့ကအမားသွေးရောင်လိုမျိုးထွက်နေတယ်အဲဒါမျိုးဆိုလို့ရှိရင်တော့ဒီလိုယောဂါတွေပေါ့ discharge တွေနဲ့တွဲတာเนาะအဲ့လိုမျိုးလေးရှိတယ်အလုံးကျိတ်တွေနဲ့တွဲတယ်ဒါမျိုးဆိုတော့ယောဂါကြောင့်ဖြစ်နိုင်တာပေါ့เนาะအဲ့လိုမျိုးဆိုလို့ရှိရင်တော့ဆရာဝန်နဲ့တေချာပြတာပြီးတော့မှကိုယ့်ရဲ့ယောဂါဘာတွေဖြစ်နေရလဲဆိုတာကိုတိုင်းမင်းတင်ပါတယ်ကုသတင်ပါတယ်လို့ရင်သားနာတိုင်းလဲဒါဟော်မုန်းချင်းကြောင့်ဖြစ်တာပါဆိုပြီးတော့မပေါ်စတင်ပါဘူးဆိုတာကိုမကပြောလို့ပါတယ်။အဲ့တော့အဲ့ဥစ္စာမှာလဲလေဟိုများသောဖြင့်မပြောသလိုပေါ့ရာသီသွေးလာကနီးမှနာကြဆိုတမင်တချို့ဟိုဟာသွေးဆုံးပြီးတဲ့အမျိုးသမီးတွေမှာလဲတစ်ခါခါကြားလို့ရှိရင်သူတို့ကဟိုလဆင်ဖြစ်စေတစ်ခါတရံမှာပေါ့သူရင်သားတွေနာတယ်နာတယ်လို့အလိုဖြစ်တယ်အဲ့ဒါကြအဲ့ဒါရေတော့သွေးဆုံးပြီးတဲ့လူရေတချို့ကြလည်းအိမ်ထုတ်ထားတဲ့လူတွေမှာလည်းနာတတ်တယ်လို့သိရတယ်အဲ့ဒါကြတော့မဘာလိုမျိုးနဲ့များဆက်ဆက်ပါလိမ့်ရှင်အဲ့လိုမျိုးရင်သားနာတယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဘာကြောင့်လဲဆိုတာကိုစဉ်းစားနေမယ်ဆိုဆရာဝန်နဲ့ပြသလိုက်ပါတိုင်ပင်လိုက်ပါအလုံးကျိတ်ရှိရလားတချို့မှာဆိုလို့ရှိရင်အမအစီကျိတ်အစီကဲအဲ့လိုမျိုးလေးရှိတယ်အဲ့လိုအစီကျိတ်စီကဲတွေရှိတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီအစီကျိတ်ကလေးတွေကဒီသူ့ရဲ့အစီကျိတ်ရဲ့အောက်မှာရှိတဲ့ nerve လေးတွေပေါ့အာယုံကြောလေးကိုဖိမိတဲ့အခါမှာအရင်သားနာတာမျိုးကိုလည်းဖြစ်စေတယ်ခုနကအမကျွန်မပြောတာကတော့ရာသီလာခံကြီးမှနာတယ်ပေါ့နော်အဲ့မျိုးဆိုဟော်မုန်းကြောင့်ဖြစ်တတ်တယ်ခုနကအလုံးချင်းနဲ့တွဲတယ်အရေးကြီးလေးတွေပေါ့နော် discharge တွေနဲ့တွဲတယ်ဆိုလို့ရှိရင်လည်းဒါယောဂါကြောင့်တွဲတယ်တချို့ကျအဲ့လိုမျိုးအလုံးဆိုတာအဲ့ဒီမှာပေါ့စီကျိတ်ကလေးပေါ့အဲ့လိုစီကျိတ်ကလေးရှိရဲဆိုလို့ရှိရင်လေရင်သားနာခြင်းမျိုးဖြစ်စေပါတယ်ဒါကြောင့်မလို့ရင်သားနာရဲဆိုလို့ရှိရင်တော့မပေါ်စပါနဲ့ဆရာဆရာဝန်နဲ့ပြသပေးပါအတိုင်းမြင်ပေးပါဒီရင်သားနာရဲဆိုတိုင်းတချို့ကြတော့လဲစိတ်ပူသေးတာပေါ့နော်ခုနကလိုကင်ဆာများလားအဖူစိတ်လဲချို့ကြလဲဆန်းသက်တတ်တယ်ပေါ့ချို့ကြလဲမဆန်းသက်တတ်ဘူးဆိုတော့အဲ့လိုမျိုးရင်သားနာတဲ့အခါမှာဟိုဘလို့ပေါ့နော်ဒီနာခြင်းတင်းခြင်းဟိုတက်တာအောင်ကိုယ့်အကူဘလိုများအိမ်မှာဟိုကုသထိမ့်သိမ့်လို့ရမယ်ပေါ့ရင်တော့ကလေးတွေဘဝတွေတော့တချို့ကြလည်းမသိတော့ယူစီတွေလိမ့်ဘာတွေလိမ့်ပေါ့လေအဲ့လိုမျိုးတွေလေးလေးရှိကြတယ်ဆိုတော့အဲ့ဒါကိုတသက်အောင်အနေနဲ့ဟိုဘလိုများကိုယ့်အိမ်မှာကို treatment ယူလို့ရမယ်ပေါ့အဲ့လေးတစ်ချက်လောက်ဝင်လေးတည်ချင်ပါတယ်အဲ့တော့ဟိုတဘာဝအတိုင်းပေါ့တဘာဝအတိုင်းရင်သားနာတယ်ဆိုလို့ဒီဘက်က hormone changes တွေကြောင့်နာကျင်တာမျိုးဆိုလို့ရှင်တော့နာနေလို့ရှင်အနာတ္တစီတချို့တောက်လို့ရပါတယ်ဟုတ်ကဲ့နောက်တစ်ခါကျတော့အဓိကပြောလို့ရတာကတော့ဆရာဝန်နဲ့တိုင်ပင်မှာပေါ့နောက်ပြီးရခါကျတော့ကိုယ့်ရဲ့ရင်သားကိုတဘာဝမဟုတ်ဘဲနဲ့အလုံးကျိတ်တည်းမြန်ရှိနေလားဆိုတာကိုစမ်းသပ်လို့ရပါတယ်အဲ့ဒီစမ်းသပ်နည်းတွေကလည်းပဲဒီမတို့ဒီခေတ်ကာလမှာတော့ Facebook မှာရောစာရီးမှာရေးသားထားတဲ့အခါမှာသူကဘယ်ဟာတွေဘလို့စမ်းရမယ်ဆိုတဲ့နည်းလမ်းလေးရှိပါတယ်ဟုတ်ကဲ့အဲ့လိုမျိုးတွေနဲ့စမ်းသပ်ပြီးတော့အလုံးကျိတ်ကြောင့်မြန်လားဒါတွေကိုစစ်ဆေးပေးပါစံတလို့တွေးရှိတယ်အလုံးကျိတ်လေးတွေတွေးရှိတယ်ဆိုလို့ရှိရင်လည်းပဲဆရာမနဲ့တေချာပြတာတိုင်ပင်ပြီးတော့ကုသမှုကိုခံယူပါအိမ်မှာဆိုလို့ရှိရင်တော့ကိုယ့်ရဲ့နာကျင်မှုကိုကိုကဒီအကိုက်ခဲပြောက်စီလေးတွေပေါ့နော်အဲတချို့တောက်လို့ရပါတယ်ဟုတ်ကဲ့ဟိုအကိုက်ခဲပေါက်စီတွေတောက်တယ်ဆိုလို့ရှိရင်တစ်ချိန်လုံးမဲ့ဒီအကိုက်ခဲပြောက်စီတွေတောက်နေတာဟာတင့်တော်ပါမလားဘယ်လောက်အထိတောက်ရမလဲအဲ့တော့ဒီဟာလေးကိုလည်းမှတစ်ချက်လောက်ညွှန်ပြပေးပါအောင်ရှင်ဟုတ်ပါတယ်အကိုက်ခဲပြောက်စီတချို့ကို
တောက်လို့ရတယ်ပေါ့နော်ဟုတ်တို့ပြင်မယ်တကယ်တမ်းအကောင်းဆုံးကတော့အိမ်မှာကိုဟွာပေါ့နော်အဲ့လိုမျိုးဆေးလေးတွေရှောက်တောက်နေမယ်စာဆရာဝန်နဲ့ဒေသပြသလိုက်ပါတိုင်ပင်လိုက်ပါ breast ultrasound တွေရိုက်လို့ရတယ်mammogram တွေရိုက်လို့ရတယ်ဆရာဝန်ကိုယ်တိုင်စမ်းသပ်ခြင်းအပြင်ဒါဟာအလုံးကျိတ်ရှိနေရလားနောက်ပြီးတော့ဒါပုံမှန်ဒီယာတီကြောင့်ပေါ့နော် hormone changes တွေကြောင့်နာတာလားဒါတို့ခွဲခြားနိုင်ပါတယ်ဒါမှသာလင်းကိုယောဂကြောင့်လားယောဂမရှိပဲမရှိဘူးလားဆိုတာကိုသေချာသိရှိပြီးမှသာလင်းကိုကစိတ်အေးနိုင်မှာပေါ့နော်အဲ့လိုဟုတ်ကဲ့အဲ့တဘောရှိပါတယ်အဲ့တော့ကိုမပြောတဲ့အခါကျတော့ဟိုသမီးလေးတွေလည်းရှက်စရာဟိုမှာဖြစ်တော့ပါဘူးနောက်အခုတိုင်းဆိုလို့ရှိရင်တော့ဒီဇီဖမ်ဟို lady page ကနေပြီးတော့အခုသူတို့လည်းကြည့်မယ်နားထောင်မယ်ဆိုရင်ဘယ်လိုကာကွယ်ရမလဲယောဂဆိုတာကဟိုကြိုတင်ပြီးတော့ကုသရာကောင်းတယ်တိတ်ပြီးတော့လည်းဟိုစိုးရင်စရာလည်းမလိုဘူးဟုတ်တယ်အဲ့တော့အိမ်မနေနေလည်းတက်တာအောင်ဘယ်လိုကုသနိုင်လဲဆေးတောက်တာအစပေါ့လေအကုန်လုံးဟိုသိသွားတယ်ပေါ့အဲ့ဒါကြောင့်ဘုမလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့Zifam, caring for well-being.